ကဲဒီနေ့တော့ဖုန်းကကျွန်တော်ဖုန်းတစ်လုံးပို့ပေးထားရပါတော့ဖုန်းဆိုပေမဲ့ဖုန်းအသစ်ကြီးတော့မဟုတ်ဘူးအသစ်ကြီးတော့မဟုတ်ဘူးဆိုတာဖုန်းကအသစ်ဒါပေမဲ့ထွက်ထားတာနည်းနည်းကြာပြီဖြစ်တဲ့ဖုန်းဘာဖုန်းလဲဆိုတော့ Sony ရဲ့ Xperia 55ပေါ့နော်ခေါ်ရလဲနာမည်က55တယ်ဆိုတော့ Xperia 5ရဲ့ Max 5အဲ့ဆိုပုံမှန်နေမယ်ဆိုတော့ဒီဖုန်းလေးကိုပို့ပေးထားပါတယ်ဆိုတော့ဒီနေ့တော့လောလောဆယ်ကျွန်တော် unboxing လုပ်ပေးမှာပေါ့နော်ဆိုတော့စကားမဆက်ဒီနေ့ဗီဒီယိုတွေကျွန်တော်ကို review နဲ့ကူညီပေးထားတာတော့ဖုန်းဘာ page ကနေပြီးကူညီပေးထားပါပြီးခဲ့တဲ့ရက်ပိုင်းတော့ဖုန်းဘာ page ကလည်းကျွန်တော်တို့ဒါပြတ်သွားတယ်ပေါ့နော်ပြတ်သွားတဲ့အတွက်အခုဖုန်းဘာ page ကိုအသစ်ပြန်ပြီးတော့သူတို့ဖွင့်ထားပါတယ်တကယ်လို့ဒီ Xperia 5 Max 5ရဲ့ဈေးနှုန်းသိချင်တာပဲဖြစ်ဖြစ်တခြား product တွေအရင်တော့အားပေးနေတဲ့သူတွေဒီဖုန်းဘာရဲ့ page မှာအားပေးချင်တာပဲဖြစ်ဖြစ်ကျွန်တော်ဒီအခု caption မှာ tag တွဲပေးထားတဲ့ page အသစ်ကိုတွားရောက်ပြီးတော့ like ကလေးတွေfollow လေးတွေလုပ်ထားပေးလို့ရပါတယ်ဈေးနှုန်း update တွေလည်းသူအမြဲတင်ရရဆိုတော့ကိုပစည်းဝယ်ခြင်းနဲ့ဆိုရင်လည်းဈေးနှုန်းလေးသိရပါတော့ဆိုတော့ဖုန်းကိုအားပေးခြင်းနဲ့ဆိုရင်လည်းကျွန်တော် caption မှာတက်တွဲပေးထားတဲ့ဖုန်းမ page ကနေပြီးတော့အားပေးလို့ရပါတယ်ဒါကတော့လောလောဆယ်ကျွန်တော်ရောင်းနေတဲ့ Sony ရဲ့ WH-1000 XM5 earphone လေး headphone လေးပေါ့နော်ဆိုတော့ဒီ earphone လေးတွေကိုကျွန်တော်MMTR page အနေနဲ့မဟုတ်ဘဲနဲ့ကျွန်တော် personalတယောက်တည်းပေါ့နော်ဒီကောင်လေးတွေကိုလက်လီလက်ကားရောင်းပေးနေပါတယ်ဗမာမရတဲ့ဈေးနှုန်းနဲ့ရောင်းပေးနေပါတယ်သူ့ရဲ့ဈေးနှုန်းကိုလောလောဆယ်ကျွန်တော်9,800နဲ့ရောင်းပေးနေပါတယ်ဆိုတော့လက်လီဖြစ်ဖြစ်လက်ကားဆိုရင်တော့တစ်ဈေးသက်သက်ရှိရပေါ့နော်လက်ကားဈေးသိကျင်တာပဲဖြစ်ဖြစ်ကျွန်တော်ရဲ့ personal account မှာတွားရောက်မေးမြန်းအားပေးလို့လည်းရပါတယ်ဆိုတော့အများကြီးအောင်မကျွန်တော်ရောင်းပေးနေတာကဲပြောနေရကြတယ်ကြော်ညာရေးဝင်ထားတာလည်းကြာပြီဆိုတော့ကျွန်တော်ဖုန်းလေးကိုဖောက်ကြည့်အောင်ဆိုတော့ဖုန်းကတကယ်တမ်းကျတော့unboxing experience ကဘာမှတော့ရှိမှာမဟုတ်ဘူးပေါ့နော်ဘာလို့လဲဆိုတော့ adapter တွေဘာတွေလဲဘာမှပါမှာမဟုတ်ဘူးဒီဟာလေးပဲဒီမှာ original blended material လုံးဝ plastic 0 plastic เนาะ plastic ဘာမှမသုံးဆိုတော့ကျွန်တော်ချောင်းချီပဲသဘောကောင်းရောလိုက်တာ okay ဆိုတော့ဒါလေးပဲပေါ့နော်ဒီမှာ Sony Xperia ဆိုတော့ဒီ Sony ရဲ့ Xperia မှာလေ Xperia 5 series ကသူတို့ gaming ဘက်ကိုနည်းနည်းအသားပေးထားတဲ့ကောင်လေးတွေဒါပေမဲ့တခုတော့ရှိတယ်ဒီကောင်လေးကထွက်ထားတာနည်းနည်းကြာပြီဆိုတော့လေဟိုဘယ်လိုပြောရမလဲ performance ပိုင်းမှာကမိနစ်တော့သုံးပေးထားတဲ့ Qualcomm Snapdragon 8 Gen 2ကိုပဲကျွန်တော်ရမှာဒီကောင်လေးထွက်ထားတဲ့အချိန်တုန်းကဆိုရင်8 Gen 3မထွက်သေးဘူးအဲ့အတွက်ကြောင့်8 Gen 2ကိုပဲကျွန်တော်သုံးလို့ရအောင်ပါဗောနော်ဆိုတော့ကင်မရာနှလုံးနဲ့ကွန်ဘတ်ဘက်ကိုသွားရဲဆိုပေမဲ့လေကွန်ဘတ်ရှည်ရှည်လေးလို့ပြောရမယ်ရိုးတန်းကွန်ဘတ်ဟိုဇန်ဖုန်းလိုမျိုးကန်လိုက်တာနဲ့တိတ်တိတ်ကြစ်လေးဆိုတဲ့ပုံစံမဟုတ်ဘူးသူကနည်းနည်းကွန်ဘတ်နည်းနည်းရှည်ရှည်မျိုးကွန်ဘတ်ပုံစံလေးလို့ပြောရမယ်ဒီအောက်ဘက်မှာကျွန်တော်တို့ဒီ SIM ejector လေးပေါ့နော်ဆွဲထုတ်လို့ရတဲ့ SIM ejector လေးပါလာမယ်နောက်ပြီးတော့ flagship ဖုန်းတွေမှာရှာပပ SD ကတ်ကိုပါအခုချိန်ထိ support လုပ်ပေးထားတဲ့ဖုန်းတွေမှာ Sony ပါတော့ပဲပေါ့နော်တကယ်အဖိုးကြီးဗျာအဖိုးကြီးကြိုက်တာကျွန်တော်တို့အဖိုးကြီးကြိုက်တယ်လို့ပြောရင်ပုံမှန်လိမ့်မယ် old school features တွေအကုန်ပါလာတယ်ဒီလိုမျိုး SD ကတ်ကိုကျွန်တော်ဟို hybrid SIM လို့ခေါ်တယ်ပေါ့နော် SD SIM ကတ်နှစ်ခုသုံးရင်သုံးမသုံးရင် SIM ကတ်တစ်ခုဒါမှမဟုတ် SD ကတ်တစ်ခုနဲ့အဲ့လိုတွဲသုံးခြင်းသုံးလို့ရတဲ့ဟာလေးအခုချိန်ထိထည့်ပေးထားတော့မယ်နောက် fingerprint pattern ကိုလည်း under display ခုချိန်ထိမသုံးသေးဘူးဗျဒီ side mounted fingerprint ကိုပဲသုံးပေးထားတယ်အပေါ်ဘက်မှာဒီ 3.5mm headphone jack ဆိုတော့ဒီကောင်လေးနဲ့တွဲပြီးညှိလိုက်ရင်တော့ share ပဲပေါ့နော်ကဲကျွန်တော် unboxing မှာက design ပိုင်းကိုပြောပြီးပြီဆိုတော့နည်းနည်း setup လေးတစ်ချက်လုပ်ကြည့်လိုက်မယ်ပေါ့နော်ရှင်းရှင်းမျောလေးဗျကွန်ဘတ်ဆိုပြီးမယ်လေအရင်ဘယ်လိုပြောရမလဲအရင်ကွန်ဘတ်တော့ကွန်ဘတ်ပါပဲเนาะတိတ်တိတ်လေးပဲလို့ပြောမှာပေါ့နော်လက်တပွားစားလေးပေါ့နော်ဟို iPhone 14 Pro Max နဲ့ရှင်းပြမယ်ဆိုတော့သူ့ကွန်ဘတ်ကအရင်ရောဟိုအမြင့်ကမကွန်ဘတ်ဘူးဒါပေမဲ့ဒီ width ကတော့တော်တော်လေးကွန်ဘတ်တယ်နေရလားတော့မသိဘူးပေါ့နော်ဒီလိုလေးကြည့်ဒီမှာ width မှာလေဒီလို width မှာတော်တော်လေးဒီမှာတော့ဒီပေါ်ကပဲကြည့်လိုက်ဒီမှာ width မှာဆိုရင်တော်တော်လေးတိတာရပေါ့နော်ဆိုတော့ဒါလေးကတော့အဓိကတိတာအချက်ကလေးပေါ့နော်ကဲ setup လေးစလုပ်ကြည့်ရအောင်ကျွန်တော်တို့ haptic ကတော့ share ပဲဒါလည်း Sony ဖုန်းတွေကအရင်ကတည်းက share ပါပဲ haptic ကတော့တော်တော်လေးကိုကောင်းပါတယ်ပြီးတော့သူ့ကိုနှိပ်လိုက်တဲ့အချိန်မှာထွက်တဲ့အတန်လေးကြားရလားမသိအဲ့အတန်လေးလေအရင်သဘောကျကျွန်တော်သဘောကျလုံးပြီးတော့ကမြင်လိုက်တာကျွန်တော်ရဲ့ Sony Z3 Jewel တော့ကွဲသွားလေရဲ့ haptic လေးသဘောကျလို့ဆိုပြီးတော့နှိပ်ရင်လည်း plot ဆိုပြီးလို့ကြာကဲ setup ကတော့ရိုးရှင်းလေးပဲdisplay size က 6.1 inches ဆိုတော့ iPhone 14 Pro Max က 6.8 လား 6.7 လားမသိတော့ဘူးเนาะဆိုတော့ icon လေးနဲ့ကွာရှင်းမယ်ဆိုရင် 7.7 inches လောက်တော့ကွာတယ်ဒါပေမဲ့
height ကဒီ 21:9 ratio ကြောင့်အရင်မကွာနေတော့ဘူးနောက်တစ်ခုကသူ့မှာကျွန်တော်120 Hz high refresh ပါလာမယ် resolution အနေနဲ့ဆိုရင်တော့ဒီကောင်လေးက Full HD+ resolution ပဲကျွန်တော်တို့ Xperia 1 Mark 5 လိုမျိုး 4K resolution တော့မဟုတ်ဘူးဆိုတော့ resolution ဘက်မှာလည်းဒီကောင်လေးကနည်းနည်းလေးတော့အားနေလို့ပြောရမှာပေါ့နော်ဘာလို့လဲဆိုတော့သူ့ရဲ့နောင်တော်ဖြစ်တဲ့1 Mark 5နဲ့ရှင်းမယ်ဆိုတော့ဒီကောင်လေးက Full HD+ ပဲရတာဒါပေမဲ့ high refresh မှာတော့120 Hz ထည့်ပေးထားသေးတယ်အဲ့ဒါလေးကတော့မစိုးဘူးဆိုတော့ကျွန်တော်တို့ဒီမှာFull HD ပဲဆိုရင်တော့မှပဲသူ့ရဲ့ Sony ရဲ့ OLED ရဲ့ panel quality အနေထားကတော့ဘာမှပြောနေစရာမလိုဘူးဗျာဒီမှာကျွန်တော် True Black စစ်ကိုရရအပြင် panel quality အရန်ကောင်းမှန်းသိတာလွန်နေဗျာအဲ့ဒါလေးတွေကလေကျွန်တော်တို့ OLED 120Hz OLED 120Hz အကုန်လုံးပါကြရဲဆိုပေမဲ့တကယ် panel quality ကောင်းတဲ့ကောင်မျိုးလေးကြတော့ဒီလိုမျိုးတိတိကျကျကိုကွဲထွက်သွားတာပေါ့နော်ဆိုတော့အဲ့ဒါလေးကကျွန်တော်တို့ဘယ်လိုပြောရမလဲ on paper ရပြောပြလို့ကျွန်တော်တို့အောင်အဆင်မပြေတဲ့ဟာလေးဒီမှာ image quality ထဲမှာဆိုရင်လည်းကျွန်တော် creator မှုသွားမလား standard မှုသွားမလားဒီမှာ real time HDR တကယ် professional လို့ဟာမျိုးတွေအကုန်ထည့်ပေးထားတယ်နောက်ပြီး camera ဘက်မှာဆိုရင်လည်းသူကနှလုံးထဲဆိုပေမဲ့သူ့မှာ tele မပါလာတော့အဲ့တစ်ချက်ကတော့ဒီနှစ်တော်တော်လေးနည်းနည်းကျွန်တော်တို့ဆိုတော့ disappointed ဖြစ်သွားတယ်လို့ပြောရမယ် tele မပါရတဲ့အတွက်ကျွန်တော်တို့ main sensor 48 megapixel နဲ့နောက်ပြီးတော့12 megapixel ultra wide ပါလာမယ်နောက်ပြီးတော့ဒီမှာ camera အတွက် app နှစ်ခုပါလာမယ် cinema pro ပေါ့နော်ဆိုတော့ cinematography pro ဆိုတော့ဒါလေးတွေက video recording ရိုက်ဖို့အတွက် app လေးတွေနောက်ပြီးတော့ဒီမှာကျွန်တော်တို့ video pro ဆိုတော့ video ရိုက်ဖို့အတွက်ကိုပဲ application နှစ်ခုပါလာ videography pro okay ဆိုတော့ pro camera ပေါ့နော်နောက်ပြီးတော့ကျွန်တော်ရိုးရိုး photo ရိုက်မယ်ဆိုရင်ဒီမှာ photo app တစ်ခုပါလာအောင်မယ် photography pro Sony ကသတိထားမိကြလားမသိဘူးသူတို့ရဲ့ဒီဖုန်းတွေမှာဒါနာမည်ကို pro မတက်တာပေါ့နော် app တွေရော share နာမည်ကို pro တက်ထားတာ okay ဆိုတော့ကျွန်တော် camera လေးတစ်ချက်ဆန်းရိုက်ကြည့်လိုက်အောင်ဆိုတော့ကျွန်တော်ဒီကောင်လေးကိုအရင်လောလောဆယ်တစ်ပုံလောက်ဆန်းရိုက်ကြည့်လိုက်မယ်ဒီကောင်လေးရကြတော့လေတခုတော့ရှိရယ်point and shoot တွေမှာလေအရင် natural ဆန်းတယ်ကျွန်တော်မျိုးလုံးနဲ့မြင်ရတဲ့ quality level တခုကိုပဲပေးတာဆိုတော့ဒီမှာနောက်ပြီးတော့အဲ့ shutter တန်လေးကတကယ် Sony ရဲ့ shutter တန်လေးနဲ့အဲ့လေးကိုသဘောကျကြပါ Okay ဆိုတော့ဒီ camera ဘိုင်းလေးကိုတော့ကျွန်တော်နောက်မှပဲreview ကြမှာပဲပြောပြရမယ်ပေါ့နော်ထုံးစံတိုင်း Sony ဆိုတာကလည်း review ကြမှာပဲအရသာရှိကြည့်လို့ပိုကောင်းတာ unboxing ကဘာမှကျွန်တော်အနေနဲ့အများကြီးပြောစရာမရှိဘူးအဲ့တော့ကျွန်တော် ringtone လေးတစ်ချက်စမ်းကြည့်မယ် Xperia ringtone လေးဆိုပါဦး stereo speaker အရင်တော့မကျဲတယ်လို့ခံစားရရမလားကျွန်တော်တော့အဲ့လိုခံစားရတယ်ဆိုတော့ဒီမှာ dynamic vibration ဆိုတော့ဒါရောက်ထားပါ normal click မဲ့ feature စီ battery အနေနဲ့ဆိုရင်လည်းဒီကောင်လေးက 5000 mAh ပါလာမယ်အဲ့တော့မှ13 watt နဲ့အဲဒီမှာကျွန်တော်တို့မေးတော့မလို့ဒီမှာ Sony ရဲ့ shutter button လေးပါလာတယ်ပေါ့နော်ဆိုတော့ okay ဆိုတော့ဒီ Sony ရဲ့ Xperia 5 Mark 5တွေကတော့ထွက်ထားတာကြာပြီဖြစ်ပေမဲ့ကျွန်တော်အတွက်ဆိုရင်တော့မဆန်းရသေးဘူးပေါ့နော်ဆိုတော့ဆန်းပြီးရဲ့ဆရာသမားတွေလည်းရှိကောင်းရှိလိမ့်မယ်ရှိသွားမယ်ဆိုရင်လည်းကျေးဇူးပြုရေးအားနာပါတယ်ကျွန်တော်အခုနောက်ကျမှဆန်းပေးလိုက်ရတဲ့အတွက်ဝယ်ဖို့စောင့်နေတဲ့သူတွေရှိရဆိုရင်လည်းတောင်းပန်ပါတယ်ဆိုတော့ဒီ headphone ကကျွန်တော်တယောက်တည်းရောက်တာမဟုတ်ဘူးပေါ့နော်ဒီဖုန်းပါ page မှာလည်းဝယ်လို့ရပါတယ်ဆိုတော့ဒါလေးကကျွန်တော်နောက်ထပ်တစ်ခုထပ်ဝင်တာပါပြီးတော့အဆုံးထိကြည့်ပြရတော့လည်းကျေးဇူးအများကြီးတင်ပါတယ်